ဒီတစ်ခါမှာတော့ကျွန်တော်တို့တွေ DJI ရဲ့ Osmo Pocket 3 camera လေးကို unboxing လုပ်ကြည့်ရအောင်ကျွန်တော်သိတဲ့လောက် standard ရဲ့ creator combo ရဲ့ vlog combo ဆိုပြီး package 3မျိုးရှိပြီးဘူးထဲမှာပါတဲ့အရန်ပစ္စည်းတွေမတူကြပါဘူးအခုကျွန်တော် unboxing လုပ်နေတာကတော့ creator combo ဖြစ်ပါတယ်အထဲမှာဘာတွေပါလဲအသေးစိတ်ရှင်းပြထားတာမို့လို့အဆုံးထိတည်တည်ချာချာကြည့်ကြည့်ရအောင်သူ့ရဲ့လက်ရှိဈေးကတော့ကျပ်ငွေ330ဝန်းကျင်ဖြစ်ပါတယ်ဒါအပြင်သူနဲ့တွဲဖက်အသုံးပြုဖို့တင့်တော်တဲ့ micro SD ကတ်လေးထပ်ဝယ်ရပါဦးမယ်micro SD ကတ်ကိုဗီဒီယိုရဲ့နောက်ဆုံးအပိုင်းမှာဖော်ပြထားပါတယ်။ box ကိုဖွင့်လိုက်တဲ့အခါမှာအိတ်အလုံးလေးတစ်ခုကိုတွေ့ရပါမယ်။သူနဲ့အတူ user manual နဲ့အခြား document တွေကိုလည်းတွေ့ရပါမယ်။ဆက်ကြည့်ရင်စက္ကူဘူးလေးတစ်ခုကိုထပ်တွေ့ရပြီးအဲ့ဒီအထက်ကပစ္စည်းလေးအကြောင်းကိုတော့ခဏကြော်ထားပါမယ်။အဓိကပစ္စည်းတွေပါတဲ့အိတ်အလုံးလေးကိုဖွင့်ကြည့်ပါမယ်။အိတ်လေးရဲ့အရေးအသွေးကတော်တော်ကောင်းပြီးခရီးသွားတဲ့အခါယူသွားလို့ရအောင်ခိုင်ခိုင်ခန့်ခန့်လုပ်ထားပါတယ်ဒါကတော့ဒီ box တစ်ခုလုံးမှာ main unit လေးဖြစ်တဲ့ DJI ရဲ့ Osmo Pocket 3 camera လေးဖြစ်ပါတယ်နောက်တစ်ခုကတော့ wireless microphone လေးဖြစ်ပြီးချိတ်ထားလို့လည်းရသလိုတန်လိုင်းနဲ့ကတ်ထားဖို့တန်လိုင်းလေးလည်းပါပါသေးတယ်ဒါကတော့ extended battery ဖြစ်ပါတယ်ကင်မရာရဲ့အောက်ခြေမှာချိတ်ဆက်အသုံးပြုရမှာဖြစ်တယ်လို့သူ့ရဲ့အောက်ခြေမှာလည်း tripod လေးထပ်တက်နိုင်ပါသေးတယ်ဒါကတော့ tripod လေးဖြစ်ပါတယ်နောက်တစ်ခုကတော့ normal base လေးဖြစ်ပါတယ်သူက extended battery နဲ့ပုံစံဆင်တူပြီး battery တော့ပါဝင်ခြင်းမရှိပါဘူးသူ့ရဲ့အောက်ခြေမှာလည်း tripod လေးကိုတက်ဆင်နိုင်ပါတယ်အဆင့်ဆင့်အဖြုတ်အတက်ပြုလုပ်တဲ့ပုံကိုဆက်ကြည့်ကြည့်ရအောင်အခုမြင်တွေ့နေရတာကတော့ Type C အားသွင်းကြိုးနဲ့ microphone မှာတက်ဆင်ထားတဲ့ dead cat လို့ခေါ်တဲ့ noise filter လေးဖြစ်ပါတယ်နောက်တစ်ခုကတော့လက်ကင်ကြိုးလေးဖြစ်ပါတယ်နောက်ထပ်ပါတဲ့ပစ္စည်းတွေကတော့ wide angle lens နဲ့ microphone နဲ့တွဲပြီးသုံးဖို့တန်လိုက်လေးပဲဖြစ်ပါတယ်အရှိမပြောမယ်ဆိုတဲ့စက္ကူဘူးအသေးလေးတွေကပစ္စည်းတွေကတော့ Osmo Pocket 3 camera ကိုထည့်နိုင်တဲ့ protective cover လေးဖြစ်ပါတယ်သူ့ကိုတော့ခရီးသွားတဲ့အခါမှာကင်မရာလေးအထိကိမရှိအောင်ထည့်သွားနိုင်မှုရည်ရွယ်ပါတယ်ဒါဆိုရင်ဘူးထဲမှာပါတဲ့ပစ္စည်းတွေပြီးပါပြီ
တွဲဖက်အသုံးပြုရမယ့်နောက်ထပ်အရေးကြီးပစ္စည်းတစ်ခုကတော့ကင်မရာထဲမှာထည့်သွင်းရမယ့် micro SD ကတ်လေးဖြစ်ပါတယ်။မှားယွင်းပြီးမဝယ်မိဖို့အရေးကြီးပါတယ်။ micro SD ကတ်ဖြစ်ရင်ပြီးတော့ထည့်သွင်းအသုံးပြုလို့မရပါဘူး။အခုကျွန်တော်ပြထားတဲ့ micro SD ကတ်လေးရဲ့တန်ဖိုးဟာ $1,9500 ကျပ်ဖြစ်ပါတယ်။ဒီလို micro SD ကတ်တွေကိုသာ Osmo Pocket, GoPro အစရှိတဲ့ကင်မရာတွေမှာထည့်သွင်းအသုံးပြုလို့သင့်တော်ပါတယ်။အခြားတန်ဖိုးနဲ့ micro SD ကတ်တွေနဲ့အဓိကကွာခြားထားတဲ့အချက်ကတော့ read write speed ဖြစ်ပါတယ်။နောက်ထပ်အရေးကြီးတဲ့အချက်ကတော့တန်ဖိုးနဲ့ micro SD ကတ်တွေနဲ့ 4K resolution 120fps ကဲ့သို့သော setting အမြင့်တွေကိုရိုက်ကူးနိုင်မှာမဟုတ်ပါဘူး။အခုကတော့ DJI ရဲ့ Osmo Pocket 3 ကင်မရာလေးကို unboxing လုပ်ပြခဲ့တာဖြစ်ပြီး micro SD ကတ်ဖိုးပါထည့်တွက်မယ်ဆိုရင်ကျပ်ငွေ32သိန်းဝန်းကျင်ကျတဲ့ setup လေးတစ်ခုဖြစ်ပါတယ်။တာမန် content တွေ travel vlog တွေလှုပ်ရှားမှုကိုအသားပေးတဲ့ဗီဒီယိုတွေအပြင် professional အလုပ်တွေအတွက်ပါအသုံးပြုနိုင်တဲ့ကင်မရာကောင်းလေးတစ်ခုဖြစ်ပါတယ်။အဆုံးထိကြည့်ရှုပေးလို့အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်တော်တို့တင်ဆက်ပေးနေတဲ့ content လေးတွေကိုသဘောကျနှစ်သက်တယ်ဆိုရင်ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပေးခြင်းဖြင့်ကူညီနိုင်ပါတယ်ခင်ဗျာ။ comment တိုင်းကိုလည်းကျွန်တော်တို့တည်တည်ချာချာဖတ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။တဲ့အနေနဲ့ iPhone တွေ MacBook တွေကိုကြည့်ရှုလေ့လာတာသဘောကျနှစ်သက်တယ်ဆိုရင် Apex Trading လို့ခေါ်တဲ့ကျွန်တော်ရဲ့ဆိုင်လေးကို Facebook မှာဝင်ရောက်လေ့လာလို့ရပါတယ်။ Apex Trading မှာအဓိကအားဖြင့် iPhone, MacBook, iMac, Mac Mini အပြင် IT နည်းပညာဆိုင်ရာပစ္စည်းမျိုးစုံကိုအသစ်ရော second hand အနေနဲ့ပါအယောင်းအဝယ်အလဲအထက်ပြုလုပ်ပေးပါတယ်။